คริยันเดียฮอเซียซอเดเบลาโกโควิด19ยกาผิดบวาณีสินกาละတွင်โควิด19กากวยทิ้งชุบกุตะเยอမျိုးသားအဆင့်ဘိုးကော်မတီကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုမလိုက်နာဘဲလူစုလူဝေးပြုလုပ်ကတရားဟောခဲ့တာကြောင့်မယန်းကုန်းမြို့နယ်ခုနှစ်ရပ်ကွက်အုပ်ချုပ်ရေးမှူးဦးရဲဝင်းအောင်ကတဘာဝဘေးရန်တွေရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့မယန်းကုန်းမြို့နယ်ရဲစခန်းမှာအမှုဖွင့်ခဲ့ပါတယ်။ကဘာရီဖျားလန်းအမှတ်ခွန်ရပ်ကွက်မယန်းကုန်းမြို့နယ်ရှိညီကိုများအတင်းတော်ဝင်းအတွင်ပေ20အမြောက်ပေ20ခန်းမှာအထက်ပါပြန်ကြားချက်နဲ့အမိန့်တို့ကိုဖောက်ဖျက်ပြီးတော့ဥဝေထွန်းနဲ့ဦးစောဒေးဗစ်လာဖော်ဒေးဗစ်တို့ဦးဆောင်ပြီးတော့လူစုလူဝေးနဲ့နှစ်သိမ့်ဓမ္မသေးဒီဆိုဆူတောင်းခဲ့သည့်အပြင် DMI အကောင့်ဖြင့်လူမှုကွန်ရက်မှာတိုက်ရိုက်လုံးထုတ်လွှင့်ခဲ့သောကြောင့်တဘာဝဘေးအန္တရာယ်ကြာရောက်နေချိန်မှာဘေးအန္တရာယ်ဖြစ်စေရန်အကြောင်းရှိလျက်ဒီကိုတိလျက်နဲ့တမြင်ပြုလုပ်ခဲ့သူများဖြစ်တဲ့ဥဝေထွန်းနဲ့ဦးဒေးဗစ်လာဖော်စောဒေးဗစ်လာတို့နှစ်ဦးကိုအရေးယူပေးပါရန်ဆိုပြီးတော့ရန်ကုန်မြို့နယ်အမှတ်ခွန်ရပ်ကွက်အုပ်ချုပ်ရေးမှူးဦးရဲဝင်းအောင်နေပြီးတော့မြန်မာကုန်မြို့မှာရဲစခန်းမှာတရားလိုပြုလုပ်ပြီးတော့အမှုဖွင့်ထားပါတယ်။စောဒေးဗစ်လာဟာကိုဗစ် -19 ရောဂါဖြစ်ပွားနေတဲ့ကာလအတွင်းအင်းစိန်မြို့နယ်မှာရှိတဲ့ညီအကိုများအသင်းတော်မှာလူစုလူဝေးပြုလုပ်ပြီးတရားဟောခဲ့ကလူမှုကွန်ရက်ကနေတိုက်ရိုက်ထုတ်လွှင့်ခဲ့တာဖြစ်ပါတယ်။ဧပြီလဒုတိယအပတ်မှာတော့ COVID-19 ရောဂါဆေးတွေ့ရှိခဲ့ပြီးဝေဘာကီဆေးရုံမှာဆေးကုသမှုခံယူခဲ့ရပါတယ်။ရောဂါပြန်လည်သက်သာလာပြီးနောက်မေလ၈ရက်နေ့မှာဆေးရုံဆင်ခွင်ရကဘိုးတောင်မြို့နယ်မှာရှိတဲ့ City Hotel မှာအသွားအလာကန့်သတ်စောင့်ကြည့်ခံခဲ့ရပါတယ်။ဒီနေ့မနက်မှာ City Hotel ကနေခေါ်ပြီးမယန်းကုန်းမြို့နယ်တရားရုံးကနေ15ရက်ရှုပ်ရက်ရမန်ယူပြီးအင်းစိန်ထောင်ကိုပို့လိုက်ပါတယ်။ဒီနေ့ကျွန်တော်ရဲ့ဆောင်ရွက်ချက်ကတော့ဒီဆွဆွခံရသူဦးတေဘလာကိုစောတေဘလာကိုဟိုအမှုစိတ်ရဲရရှိရနေပြီးတော့သူတို့ရဲ့ရဲလုပ်ငန်းဆောင်ရွက်ဖို့ရန်ကြံပါသေးတယ်ဒါကြောင့်မလို့သူ့ကိုဒီအမှုရဲရဲ့အမှုစစ်ဆေးစဉ်ကာလအတွင်းမှာ20ရက်5လ2020ရက်နေ့ကနေ30ရက်6လ2020ရက်နေ့အထိ15ရက်ပေါ့အင်းစိန်အကျဉ်းတောင်အတွင်းမှာချုပ်ထားဖို့ချုပ်မိတောင်းလာလို့ကျွန်တော်အနေနဲ့ချုပ်မိပေးလိုက်ခြင်းဖြစ်ပါစောတေဘလာဦးဆောင်ကျင်းပခဲ့တဲ့ဘာသာရေးပွဲတော်တွေကတဆင့်ဆက်ဆက်ပြီးကိုဗစ် -19 ရောဂါကူးစက်ခံရသူတရာပတ်ဝန်းကျင်ရှိတယ်လို့သိရပါတယ်ရှင်။